လင်းယုံငှက်တို့ရဲ့စွန့်အားအမြန်နှုံးလုံနိုင်ကြီးတွေဟာကောင်းလွန်တဲ့အတွက်လင်းယုံငှက်တို့ရဲ့ရည်ရွယ်ချက်မျိုးထားမယ်ဆိုလို့ရှိရင်မအောင်မြင်စရာအကြောင်းမရှိပါဘူး။နံပါတ်၁လင်းယုံဟာတကောင်ထဲပဲပြန်တန်းတယ်။ခွေနဲ့အတူတူပြန်တန်းလို့မရှိပါဘူး။တကောင်ထဲပြန်တန်းတဲ့ငှက်သာတံပါတဲ့အတောင်ပံတွေကိုရနိုင်တယ်။နံပါတ်၄လင်းယုံငှက်တွေကမုံတိုင်းကိုချစ်တယ်မုံတိုင်းလာတဲ့အချိန်မှာတခြားငှက်တွေဟာခိုးစရာရှာနေတဲ့အချိန်လင်းယုံငှက်ဟာရှောင်လဲဖို့မကြိုးစားဘူးအဲ့ဒီမုံတိုင်းကိုကြိုးဆိုတယ်နံပါတ်၃ခိုင်မာတဲ့ vision ရှည်ခြင်းလင်းယုံတွေကသူ့ရဲ့ပန်းနိုင်ပုံမှာပဲအာယုံစိုက်တယ်အကြောက်တရားပုံမှာအာယုံမစိုက်ဘူးတားကောင်တကောင်ကိုအမဲလိုက်ဖို့တားခဲ့ထားပြီဆိုလို့ရှိရင်ရှင်းလင်းတဲ့ vision တစ်ခုချမှတ်တယ်ရအောင်ယူတယ်နံပါတ်၄လင်းယုံငှက်တွေကပြင်းပြင်းထန်ထန်လေ့ကျင့်ကြတဲ့ training တွေလုပ်ကြတယ်။လင်းယုံငှက်ငယ်တကောင်ပြန်တန်းဖို့အချိန်ကျလာပြီဆိုငှက်အမေကငှက်တိုက်ထဲကစိမ့်ကြတဲ့အလွှာတွေကိုဖယ်ထုတ်ပလိုက်တယ်။ပြီးရင်လင်းယုံငှက်မကြီးဟာအတိုက်ထဲကနေပြီးတော့လင်းယုံငှက်ကလေးတွေကိုတွန်းထုတ်လိုက်တယ်။နေတိုင်းအချိန်တိုင်းတွန်းထုတ်တယ်။အဲ့ဒီအချိန်မှာလင်းယုံငှက်တွေကပြန်တန်းဖို့အတွက်စတင်ကြတယ်။အချိန်ကောင်းများစွာနေတိုင်းနေတိုင်းစူးစမ်းပြီးတော့ပြန်တန်းတဲ့ training တွေတက်ပြီးတဲ့နောက်ပိုင်းမှာတော့အကြောက်တရားတွေမဲ့လာတယ်။တံပါပြီးတော့ကောင်းငင်ကြီးတဲ့ကိုပြန်တန်းဖို့တော့အစင်သင်းဖြစ်သွားရောဒါကတော့လင်းယုံငှက်တွေစီကနေရတဲ့နမူနာတွေဖြစ်ပါတယ်။